အနာဗွန်စီအောင်မြင်မှုအတွက်တန်ဖိုးပေးတာအနာဗွန်စီမှာလုပ်ငန်းဆောင်မှာနေရောင်းနာပါပြင်ပန်းပေးမယ်လမ်းစမ်းတက်ကြွစွာလုပ်ကွက်နိုင်တာအနာဗွန်စီရဲ့ကျေးဇူးကြောင့်ပေါ့အနာဗွန်စီမှာဗီတာမင်စီနဲ့ဗီတာမင်ဘီအုပ်စုကိုပြည့်ဝစွာပေါင်းစပ်ပါဝင်လာကြောင်းခွန်အားဖြင့်ကျန်းမာစေခွန်အားဖြင့်ကျန်းမာပြီးတနေ့လုံးနဲ့အနာဗွန်စီ ဒီနေ့အတွက်ပိုးထွေလူနာတဲ့946ဦးရှိနေပါတယ်။မြန်မြန်ဆန်ဆန်တက်ခွဲဖြေထုံနိုင်တဲ့တက်စ်တွေနဲ့ရန်ကုန်မှာရှိနေတဲ့စည်ုံကြီးတွေမှာစတင်စစ်ဆေးနေပြီးတော့စက်တင်ဘာလ3ရက်နေ့အတွက်တနင်္ဂနွေလုံးတက်ခွဲနမူနာကတော့6000ကျော်ကိုစစ်ဆေးခဲ့တာပါ။မနေ့ကထက်တက်ခွဲနမူနာ300ကျော်တိုးပြီးစစ်နိုင်ခဲ့သလိုဒီနေ့ရက်ပိုးထွေလူနာကတော့1000နီးပါးထိတိုးလာတာလည်းဖြစ်ပါတယ်။ တေဆုံးသူကတော့29ဦးရှိနေကြ။တေဆုံးသူစုစုပေါင်း330ဦးထိရှိလာပါပြီ။အခုလိုတက်စ်တွေနဲ့စစ်ဆေးတဲ့အခါအချိန်ကုန်သက်သာသလိုပိုးတွေ့မှုကလည်းများလာနေတာကြောင့်ဒီရက်ထဲပိုးတွေ့လူနာတွေတိုးလာနိုင်ပေမယ့်ပြည်သူတွေအရန်စိတ်မပူကြဘူးလဲနိုင်ငံတော်တိုင်ပင်ခံကပြောထားပါသေးတယ်။ ဒါပေမဲ့စတီးရဲ့ဟုံကာလာတက်မှတ်ချက်ကိုတော့ပြည်သူတွေအနေနဲ့လိုက်နာပေးကြဖို့မေတ္တာရက်ခံထားပါသေးတယ်။မြန်မာနိုင်ငံမှာတော့ဒီနေ့ထိကိုဗစ်ကူးစက်ခံရသူဟာ1393ဦးရှိနေပါပြီ။